AI camera တော့တကယ်အမိုက်စားပဲဗျာကျွန်တော်ကတော့ Vivo V9 AI camera ကိုအရန်ကြိုက်လို့ pre order မှာယူလိုက်ဗျာဈေးနှုန်းကလည်း 3,900 ပဲရှိပါတယ် pre order မှာယူတင်နေဆိုရင်တော့စရံဝေ 3,000 နဲ့ Vivo showroom နေရဲ့ Vivo counter ရှိရဲ့နေရာတိုင်းမှာမှာယူလို့ရပါတယ်ဟောဒါတွင်ဘယ်ကအောင်မလဲ Vivo ကနေပြီးတော့ pre order မှာယူတဲ့လူတိုင်းကိုလက်ဆောင်ပစ္စည်းလည်းပေးအောင်မှာနော် pre order မှာယူလို့ရတဲ့ date ကတော့ April 29ကနေပြီးတော့ May 4ရက်နေ့ထိပဲရှိလို့မြန်မာမှာမှစိတ်ချရမယ်နော် Vivo smartphone